ကဲဒါတော့ဘောမမမမရှိပါဘူးเนาะစင်ကာပူရောက်နေတာပေါ့เนาะအဲ့တော့စင်ကာပူမှာရှိတဲ့ရွှေမြမာတွေတော်လိုက်ပါတော့သားတွေသွားပြီးတော့တွေ့ကြပါအောင်เนาะတွေ့ပြီးမှနှစ်ပတ်လေးနှစ်ချက်နှစ်ချက်သုံးချက်တော့ကျင်းခဲ့ကြပါအောင်သူကတော့ကြွားလုံးထုတ်နေတာပေါ့เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะကြော်စိုးပြောထားတဲ့ပြူတွေတစ်ချက်တော့သွားကြည့်လာအောင်เนาะဒါဒူရဲ့အုတ်ရဲမီတယောက်ကိုဘယ်လိုမျိုးလုပ်လိုက်လဲဆိုတာတစ်ချက်တော့ reaction လုပ်ကြည့်လာအောင်เนาะအားလုံးမင်္ဂလာပါဗျာကျွန်တော်ကြော်စိုးပါတော်မလေးကတော့တည်င်းမတင်ဘူးပေါ့အဲ့ဒီအတွက်နားလဲပြီးဖို့ပြည့်တဲ့ခံနေပါတယ်ကျွန်တော်တို့အဒီနေလဲအလုပ်ကတော့ဗျာကျွန်တော်တို့ဒီအပိုင်းမှာအလုပ်ကနည်းနည်းလေးများတယ်ဗျာဒါဆိုတော့ကျွန်တော်တို့နေနဲ့လဲနေ့စဉ်တည်င်းလေးပေါ့နေ့စဉ်တည်င်းလေးတည်င်းရုပ်သံလေးပေါ့တည်င်းရုပ်သံလေးတင်ပြနိုင်မှုအတွက်အချိန်နဲ့တပြေးညီတင်ပြနိုင်မှုအတွက်ကြိုးစားနေတဲ့အပိုင်းလည်းရှိတယ်နောက်တစ်ခါတော့ကျွန်တော်တို့ဒီဝန်ထမ်းတွေပေါ့လေဒီတည်င်းရုပ်သံပြောမဲ့ဝန်ထမ်းတွေပေါ့ခွန်လုံးဖို့ကင်ဘက်တွေပေါ့ဗျာခွန်လည်းလို့ကျွန်တော်မသုံးပါဘူးသူကလုံးဖို့ကင်ဘက်တွေပေါ့လုံးဖို့ကင်ဘက်တွေကျွန်တော်ထပ်ပြီးတွေးချက်နိုင်မှုတော့လည်းကျွန်တော်ကြိုးစားနေတယ်အဓိကကတော့သတင်းရုပ်သံနဲ့ပတ်သက်ပြီးတော့အချိန်နဲ့တပြေးညီပြင်ပြနိုင်မှုတော့ကြိုးစားနေပါတယ်နောက်များမကြာမီကာလမှာတော့ဒီအချိန်လေးတခုတော့ကျွန်တော်တို့ဖြစ်လာမှာဖြစ်ပါတယ်အဲတော့ဒီအပိုင်းမှာသတင်းတင်ပြမှုလက်ဟာမှုများရှိခဲ့ရင်လက်ဟာမှုများရှိခဲ့ပုံပေါ်လက်ဟာမှုရှိခဲ့ပါတယ်မတည့်ရလည်းရှိပါတယ်ပေါ့လေအဲတော့အဲ့ဒါကိုကျွန်တော်နားလည်ပြီးဖို့ပြည်တိုင်းရခိုင်နေပါတယ်ကျွန်တော်ဆက်ပြီးတော့ဒီကပို့ပြီးတော့သတင်းတွေဆက်ပြီးပြသနိုင်အောင်သတင်းတွေကျွန်တော်အရှိန်အဟုန်ကောင်းကောင်းနဲ့ဆက်ပြီးထုတ်ပေါက်နိုင်အောင်များပြည်သူသတင်းပြပိုင်ခွင့်ပို့ပြီးရရှိအောင်ဆက်ပြီးကြိုးစားပေးပါမယ်။ဒါကြောင့်ကျွန်တော်ဒီအပိုင်းမှာဒီသတင်းတရားမှုအားနည်းတဲ့ပုံမှာနားလည်ပြီးဖို့ပြသရခင်ပါတယ်။ဒါကြောင့်လည်းဒီလက်ရှိဒီပရမောင်းသတင်းတွေကိုဆက်ပြီးတရားပြကြတော့ပါဗျာ။ဒါကတော့ဒီဇွန်လ3ရက်နေ့ပေါ့။ဇွန်လ3ရက်နေ့မနက်9:15မိနစ်ချိန်ကတော်လေးမြေခရိုင်မှာရှိရတဲ့ရဲတပ်ဖွဲ့မှုရုံးကရဲဟုတ်ဖြစ်တဲ့သူပေါ့ကေတီခိုင်ပေါ့ရဲဟုတ်ဖြစ်တဲ့သူကေတီခိုင်ကသူကသူ့ရဲ့နေထိုင်ရာစင်တစာမြို့ဂျိုးပင်အုပ်စုအမကြီးွာပေါ့အမကြီးွာပြွန်တစာအမကြီးွာနေကနေပြီးတော့ခရိုင်ရုံးကိုဆိုင်ကနေသွားတယ်ဆိုင်ကနေသွားတဲ့အခါမှာလမ်းမှာ PDD ကချောင်းချောင်းပစ်ခတ်လိုက်တယ်ပစ်ခတ်လိုက်တဲ့အခါမှာသနတ်ကြီး3ချက်ပေါ့3ချက်ထိမှန်ပြီးနေရာမှာပဲမက်ကေတီခိုင်ပေါ့တတိယပဲကျော်ရဲဟုတ်ကေတီခိုင်ကနေရာမှာပဲကျွန်တော်ကြဆုံသွားပါတယ်တော်တော်လေးဆိုးတယ်ဗောဗျာတော်တော်လေးဆိုးပါတယ်တော်တော်လေးဆိုးပါတယ်ဟောသူကတော့ဗျာသူရုံတဲ့ရုံစင်ကိုသူဆိုင်ကနေသွားတယ်ဗောဗျာသွားတဲ့ခါမှာအပြစ်ခံလိုက်ရတာအဲ့အဲ့မှာပို့ပြီးတော့ကျွန်တော်စိတ်မကောင်းစရာကောင်းတာက 3D ရဲဟုတ်ဗောရဲဟုတ်မာကတ်တီခိုင်ဗောရဲဟုတ်ကတီခိုင်ဗောရဲဟုတ်ကတီခိုင်ရဲ့သူကရဲဟုတ်ကတီခိုင်ကသူကသူ့ရဲ့သူ့မှာဒီကိုဝင်လဲထားတာ4လဗောဗျာ4လကလေးရှိပါတယ်ဘဝအသက်နှစ်ခုဗောဗျာเนาะအသက်နှစ်ခုသိဆုံးသွားတာဖြစ်ပါတယ်ဘာမှလူမှမသိတဲ့အရွယ်ပေါ့ဗျာလူရောဂါကြီးကြောင့်ဘာမှမသိတဲ့ကလေးငယ်လေးနေရာမှာပဲကျွန်တော်တို့ပြေတော့ဗျာမိခင်တီတော့လေးပြေရတာပေါ့အဲ့တော်လေးကျွန်တော်တို့စိတ်မကောင်းစရာကောင်းပါတယ်အဲ့တော့သူ့ရဲ့အမျိုးသားကလည်းကျွန်တော်တို့ပြေရတာသူ့ရဲ့အမျိုးသားကလည်းသူရဲ့ဦးတယောက်လို့ပြေရပါတယ်ဒီနော်သူရဲ့ဦးတယောက်လို့ပြေရပါတယ်ဒါတော့တော်လေးကိုကျွန်တော်တို့ခြေခွဲစရာကောင်းပါတယ်တော်လေးခြေခွဲစရာကောင်းတယ်မသူရဲ့ရေပတ်ထဲမှာသူ့ရဲ့ဒီပိုက်ထဲမှာကလေးလာရွယ်ကိုဝင်ကိုလွှဲထားရတယ်ဒီလိုက်အဲ့တော့ချေပြောတော့မယ်ဗျာပြည်ရဲတွေကခင်ဗျာကိုဝင်ဆောင်တော့မှဒါရဲဆက်ဆက်တက်ဖြတ်ပြစ်လိုက်တာပါဗျာတပ်ပိုက်ဒါဒေါ်လေးတော့ကျွန်တော်တို့စိတ်ကောင်းစရာကောင်းပါတယ်အဲ့တော့ဖြစ်ရဲဦးကေတီခိုင်ပေါ့ရဲဦးကေတီခိုင်ကသူ့ရဲ့နေဖြစ်တဲ့ပြုံးစားမြို့ကျုပ်ပင်အုပ်စုအမကြီးဟာကျွရမှာရှိတဲ့သူ့ရဲ့နေငားနေပြီးတော့ကျွန်တော်ခရံရုံးဆိုင်ခင်းနဲ့ထောက်ရလာတယ်ဆိုင်ခင်းနဲ့သွားတယ်ဗျာဆိုင်ခင်းနဲ့သွားတဲ့ကောင်မှလမ်းမှာပဲရက်ခတ်တက်ဖြတ်ခိုင်းတာဖြစ်ပါတယ်အဲ့တော့ဒီသတင်းကတော့ကျွန်တော်တို့တော်လေးဆိုးပါတယ်အဲ့တော့မနေ့ကနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီတဝယ်မြို့ရဲ့ဖြစ်စဉ်ပေါ့တဝယ်မြို့အင်ရှိပြင်ရက်ွက်အခြေခံမူလာတန်းကြောင်းအင်ရှိပြင်ပါတယ်ဇွန်လ4ရက်နေ့မွန်လွဲ12နာရီ40မိနစ်ချိန်ကကျောင်းသားကျောင်းသူတွေကကျောင်းတန်ရှင်ရေးဆောင်ရတဲ့အဲ့ချိန်မှာကျွန်တော်တို့အကြမ်းဖက်သမားတွေရခင်ကကျန်ခဲ့တဲ့40မှာဘုံသီးအဲ့ဘုံသီးတစ်လုံးကိုကလေးတယောက်ကတွေ့တယ်တွေ့တဲ့ခါမှာအဲ့ဘုံသီးကိုကင်ပြီးတော့တက်ဆောင်ပြီးတော့ကျောင်းသားတယောက်ကတက်ဆောင်ပြီးတော့အဆရာဆရာမအဖို့သွားတယ်ပေါ့ဗျာအဲ့ဒီမှာကျွန်တော်ပေါက်ကုန်းမှုဖြစ်တယ်ပေါက်ကုန်းမှုဖြစ်ပြီးတော့ဘုံတွေလာတဲ့ចောင်းသားလေးပေါ့ဗျာចောင်းသားလေးတူညမပွင့်ပြီးပြေဆုံးခဲ့တယ်အဲ့တော့မျက်နှာကြီးလည်းကျွန်တော်ဆုပ်ပြတ်တတ်သွားတယ်ညမပွင့်ပြီးပြေဆုံးခဲ့တယ်ပြီးရင်ကျွန်တော်ចောင်းသားចောင်းသူ22ဦးနဲ့ចောင်းသားမိဘတူထိလိုက်တဲ့အရာရှိခဲ့တယ်ပေါ့အဲ့တော့ကျန်တာတွေကတော့ကျွန်တော်တို့အရန်ဆုံးရတဲ့ဒဏ်ရာတော့မရှိဘူးဗျာဒါပေမဲ့ဘုံပြီးတည်လာတဲ့ចောင်းသားလေးကတော့နေရာမှာပဲပွင့်ပြီးပြေဆုံးသွားတယ်ပေါ့အဲ့တော့တော်တော်လေးတော့ကျွန်တော်တို့စိတ်မကောင်းစရာကောင်းတယ်ပေါ့ဗျာကဲနော်အလုံးသိရတယ်မယ်ဒီចောင်းနေမတက်ဖို့ဟိုတော့နှိုးဆော်ခဲ့ဘူးတယ်ပေါ့နော်အဲ့တော့ဒီចောင်းနေရဒီအခုချိန်မှာတကယ်ပြဿနာပေါ့နော်ဘာလို့ဆိုတော့ဒါသူတို့ဘက်ကလောက်တာလဲဖြစ်နေတယ်ပေါ့နော်အဲ့တော့အခုချိန်မှာတည်တိုင်းပဲအားလုံးကသူတို့ကဖုန်းចောင်းနေဆိုရင်လည်းဘန်ကာတွေပေါ့နော်ကာကွယ်တွေယူចောင်းနေမှာကာကွယ်ယူတာဒီစစ်တပ်ပေါ့နော်အဲ့တော့ဒီလိုမျိုးចောင်းသားတွေကို
ထိခိုက်အောင်လုပ်ပြီးတော့နာမည်ပြက်ဒီတော်လိုင်းဖွင့်နာမည်ပြက်အောင်လုပ်နေတာပေါ့နော်အဲ့တော့ဒါလေးသတိထားဖို့လိုပါနော်အဲ့တော့ကလေးငယ်တွေဒီနေ့မှလည်းကျွန်တော်ချောင်းပေါ့ချောင်းအာထာကကိုချောင်းအာထာကအာထာကမှာရှိတဲ့ကျောင်းပေါ့ပြည်တဲ့ဒီကဆိုတော့ drone နဲ့ပုံကျဲတာတွေလုပ်ခဲ့တယ်ချောင်းမျိုးနေရဲ့အချိန်ကခင်ဗျားတော့ဆိုရဲမျိုးပေါ်မှာတော့ကျောင်းတော့ပါခင်ဗျားရဲရဲပဲကျန်တော့ရဲရဲပဲခေါ်နေအဲ့တော့အခုပြဒီချင်းကြီးကျွန်တော်တကယ်ကိုကြောင်းလဲစီချင်းကြီးပြကျွန်တော်ပြက်ပြက်တတာပေါ့ဗျာကျွန်တော်ပြက်ပြက်တတာဖြစ်စီချင်းပြပြက်တာဖြစ်စီချင်းပြဘာကြောင့်လဲဒီကလေးငယ်တွေတော့ဘလောက်ထိလိုက်ရလဲဗျာကလေးငယ်ပညာသင်ကြားခွင့်အများဆုံးဆုံးရှုံးရတယ်အများဆုံးဆုံးရှုံးရတယ်အဲ့တော့တော်တော်လေးဆုံးရှုံးတော့ဗျာခင်ဗျအများကြီးပါပဲဆုံးရှုံးတဲ့ကလေးငယ်အများကြီးပဲဟုတ်ကဲ့ဒီလောက်ကတော့ကျွန်တော်တို့ဒီမုံရွာအနီးချောင်းမျိုးဗျာမုံရွာနဲ့ချောင်းဆိုတော့ဘလောက်မတော့အောင်အဲ့ချောင်းမျိုးမှာရှိတဲ့အထက်ကကျွန်တော် drone နဲ့ပုံလာကျဲတယ်ဗျာဘလောက်တော့ဝန်းနေဖို့ကောင်းလဲဗျာကျွန်တော်အဲ့လိုဒီကောဒီကနောက်တစ်ဖြစ်စေတခုရှိသေးတယ်အဲ့ဒါကဒီကနေ့ညနေ 4:30 ချင်းကမလေးရဲ့ပြည်ကြီးနှထိုးကြီးမြို့နယ်နှထိုးကြီးမြို့မှာ yes scan ကို PDF ကနေပြီးတော့ကျွန်တော်တို့မီတာ5ခန့်အကွာတဲ့အဲ့ဒီကနေပြီးတော့ဗန်နက်ကြီးလမ်းငယ်ငယ်နေပြစ်တယ်တဲ့ပြစ်တဲ့ခါမှာကျွန်တော်တို့ yes scan အနီးပန်ကအနီးကိုကြောက်ပေါက်ခွဲတယ်အဲ့လိုဖြစ်စဉ်တွေဖြစ်တယ်ပြီးတော့ကျွန်တော်တို့ရဲတပ်ဖွဲ့ဝင်ရဲ့ဇနီးတယောက်ထိခိုက်ဒဏ်ရာရရှိသွားတယ်မစိုးရင်ရပါဘူးအဲကျွန်တော်တို့ရတဖို့ဝင်တယောက်ဒီကတည်းကရရှိသွားတယ်အဲ့တော့ကျွန်တော်တို့နှထိုးကြီးမျိုးဗျာကျွန်တော်တို့អော်ခဲ့ပါတယ်เนาะကျွန်တော်တို့អော်ခဲ့တဲ့ဟာတွေကអော်တဲ့ဟာတိုင်းဖြစ်ပါတယ်เนาะអော်တဲ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့သတင်းအချက်လက်ကိုကျွန်တော်အခြေခံတယ်ဗျာသတင်းအချက်လက်ကိုအခြေခံတဲ့ခါကျတော့ကျွန်တော်ပြောရတဲ့ဖြစ်တယ်ကျွန်တော်နှထိုးကြီးတောင်သားမလိုင်းညင်းရန်ကျွန်တော်ပြောခဲ့ပါတယ်ပြောရတဲ့ဖြစ်ပါတယ်ဟောတော်ဆိုးပါတယ်ပြီးရင်ကျွန်တော်တို့မယ်ဒီယာကျွန်ဆိုးကတခုတော့ကောင်းတယ်เนาะ तू อ่ะ तू ပြောလိုက်တဲ့မျိုးတို့တခုခုဆိုရင်တကယ်ဖြစ်တယ်တကယ်ကြတာပေါ့เนาะဘောရောတော့သူကစိုးအောင်နေတာမျိုးကြီးခဲ့တာပေါ့နော်ဒါပေမဲ့စစ်ကြောရေးပြန်လာပြီးခရေရမှာဟိုယောဂသဲလိုဘာလိုအားမရှိတာလိုနဲ့လုံးဝတော့တရင်အစ်မန်နေမပြောတော့ဘူးနဲ့တစ်ဖက်သက်ဘောပဲမှားနေတာပေါ့နော်ဟုတ်ပြီဒါတော့ကျော်စိုးရေးပြီလို့ဖြစ်ပါတယ်နော်ကျွန်တော်နောက်ထပ်ဒီဘောမှဇော်ဘောင်းပြီလို့ဒီချက်တော့ကြည်လာနော်သူဘာတွေကြည်ကွဲနေလဲဆိုတာမဆာကတွဲဘုံမူတန်းနိုင်ကျော်နဲ့အဖွဲဝင်နှစ်ကဲဖဲ့ပြီဘုံမူစခန်းမူဒူရဲမူနှစ်အဖွဲဝင်သုံးစင်ပြူရှင်ရက်ွက်အုတ်ကြီးနဲ့အဖွဲဝင်နဝရီရက်ွက်ရာအိမ်မှုနဲ့အဖွဲဝင်တပင်ရွှေတီးအုတ်ကြီးနဲ့ရက်ွက်လုံးုံကြီးအဖွဲဝင်များက12နာရီဝင်းကျင်12နာရီနဲ့12နာရီခွဲဝင်းကျင်မှာအဲ့ဒီကျွန်တော်ပေးတဲ့သတင်းတိုင်းသွားစစ်တာတော့သွားစစ်တော့အမျိုးသား၄ယောက်ကိုတန်းစုပိုင်း၅ယောက်အမျိုးသမီး၂ယောက်ကိုတွေ့ရှိခဲ့တယ်ဧည့်သည်မတိုင်ထားဘူးเนาะဧည့်သည်မတိုင်ထားတော့အဲ့တော့ညတနာရီခွဲလောက်မှာသူတို့ကိုရဲစခန်းကိုဖမ်းသွားတယ်ဖမ်းသွားပြီးတော့ရဲစခန်းမှာသူတို့ဘာသူတို့စစ်တယ်မေးတယ်မြန်းတယ်လို့တော့ပြောတယ်အဲ့တော့ဧည့်သည်မတိုင်တဲ့အမှုနဲ့တရားရုံးမှာ9သိန်းရဲစခန်းမှာ3သိန်းလို့ပြောတယ်ဒါပေမဲ့ကိုတန်းဆိုးကတော့10သိန်းနဲ့15သိန်းကြားမှာကုန်ခဲ့တယ်လို့ပြောတယ်နော်ဒီတိုင်းလွတ်လိုက်တယ်တဲ့လွတ်လိုက်တယ်အဲ့တဲမှာရက်ခိုင်တကောင်ပါတယ်အဲ့ဒီရက်ခိုင်က PD ရဲ့အကြီးစားနော်ဒီကိုတန်းဆိုးကလည်းအရေးကဲနော်အဲ့လိုရှောက်ဖွားနော်ဖွားပြီးမှသူတို့မချင်းတဲ့လူတွေဖန်ခိုင်းဒါသူတို့လုတ်ွက်တယ်ပေါ့နော်ဘာဒီမှာလက်မှာလည်းလက်စွပ်ချက်ပြူလာနေပြည်နေ SB အရာရှိနဲ့အဲ့လိုက်ပေါ်မှာရဲမှုကတော့ចောင်းဆရာမကိုတတ်ပြီးပြေးတဲ့កောင်ကရွှေလိုက်កော်လူမှုကူညီရေးအသင်းရကားနဲ့เนาะအဲ့ဒီကားကိုဦးတန်းဆိုသိရမသိဘူးဆိုတော့မေးပေးပါဆိုပြီးတော့မှကျွန်တော်ကိုသတင်းပေးတဲ့ကျွန်တော်ညီလေးတယောက်ကပြောတယ်သတင်းပေးကတော့အောင်ပန်းကเนาะအဲ့တော့ဟိုကျွန်တော်ပြောချင်တာကသူတို့တရင်ပြေးတာယောက်ျားလေး၄ယောက်လိုက်သွားတယ်အားလုံးက PDF တွေပဲတနက်ပါခြင်းပါမယ်အောင်ပန်းချံမှာထားခဲ့ရင်လည်းထားခဲ့မယ်စကားပြောကောင်းတယ်လူရည်လေတယ်ရုပ်ရည်တန်တယ်အဲ့ဒီဦးတန်းဆိုးကနော်သူ့လက်ကတော့မဝင်မိစေနဲ့ချွေလိုက်ကောအသွင်းကလိုက်ကောမှာမီးလောင်သွားပြီသူတို့ဘာသာသူတို့ရှို့လိုက်တာပေါ်တော့ကားတွေအားလုံးလည်းမီးရှို့ပလိုက်တယ်စစ်တပ်ကယူမာဆိုးလို့ဆိုပြီးတော့တရင်အတိအကျပြေးတာနော်အဲ့အိမ်ကိုရောက်တာ28ရက်5လ2024ခုနှစ်နေ့ကမှပြောင်းလာနော်အဲ့ဒီအိမ်ကိုဝယ်ထားတာ3600ယောက်နဲ့ဝယ်ထားတာเนาะအဲ့တော့ဟိုပြောချင်တာကအဲ့ဒီလူတွေကိုရဲစခန်းကပဲအဲ့စင်းရင်မတိုင်ဆိုတဲ့အမှုနဲ့လွတ်ပေးလိုက်တယ်အခုအဲ့ဒီကိုတန်းဆိုးကအဲ့ဒီအိမ်ကိုတကားပောက်ခတ်ပြီးတော့ပြန်သွားပြီเนาะအဲ့တကားပောက်ခတ်ပြီးတော့ပြန်သွားပြီကိုတန်းဆိုးကအဲ့ဒီရွှေလိုက်ပေါ်လိုက်ထွက်ကားနဲ့မလိုက်ရဘူးသူတပည့်တွေနဲ့ကိုတန်းဆိုးဆိုတဲ့လူဟာစိုင်ကယ်နဲ့လိုက်သွားတာအောင်ပန်းဒီအောင်ပန်းဒီဆိုင်ကယ်သူ့ဘာသူတယောက်တည်းဆိုင်ကယ်နဲ့သွားတာเนาะအဲ့ကားမှာသူမိန်းမပါမယ်အဲ့ကောင်မလေးတယောက်ပါရင်ပါလိမ့်မယ်အဲ့သူမိန်းမကလည်းအရင်တော့ကចောင်းဆရာမှာအငိမ့်စားเนาะကိုတန်းဆိုးကညီမတဝင်းခွဲကိုယူထားတာတဲ့တင်းကအတိအကျ
နော်အညီမကတဝင်းခွဲယူလိုက်မရရမဟုတ်ဘူးဗျာ PDF တွေနော်တက်ပုတ်ကတီတီတွေကိုရောက်လာတာနော်အခုတရားရုံးကနေလည်းလွတ်ပေးလိုက်တော့အခုပြန်သွားပြီအိမ်တွေကိုအကုန်လုံးတော့ခတ်ပြီးတော့မှနော်ပြန်သွားတာကိုကိုတန်းစိုးကအဲ့ဒီရွှေလိုက်ပေါ်ကားနဲ့မလိုက်ဖ ೇನೆ ဆိုင်ကင်နဲ့သွားတာအဲ့ဒီထဲမှာရခိုင်ရဲကရင်ရဲအဲ့မြောက်ဒီဘက်ကကောင်းရဲဆိုလားမသိဘူးပါတယ်ကောင်းလေး၄ယောက်ကျွန်တော်မှာဗီဒီယိုဗန်ရှိတယ်အဲ့ဒီကောင်းလေး၄ယောက်က PDF တွေကိုတန်းစိုးသားကဝနPDF တွေနဲ့အများနဲ့ဆက်သွယ်နေတာအဲ့ဒါကိုကျွန်တော်ကစေကြောရေးမှာစစ်ဖို့အတွက်ဖမ်းပြီးတော့စေကြောရေးမှာစစ်ရမှာဘူးအဲ့ဇင်းမတိုင်တဲ့အမှုတစ်ခုတည်းနဲ့ပြန်လွတ်လိုက်တယ်နော်အဲ့တော့ကြတော့ခမားတို့လှုပ်တာတော့ခမားတို့ကိစ္စပေါ့ကျောက်ကဒီကိစ္စကိုអော်မယ်လို့ပြောပြီးသားနော်နော်အရင်တော့ကလည်းအဲ့တပ်ပုပ်ပါတီတီတစ္ဆာတစ်လန့်တပင်ရွှေတိရက်ွက်အေမတ်383ခုတထက်တိုက်အသိနော်အဲ့ဒီမှာကောင်မလေးတယောက်ပါတယ်အဲ့ဒီကောင်မလေးကចောင်းဆရာမလို့ပြောတယ်ចောင်းဆရာမလို့ပြောပြီးတော့အဲ့ကိုလိုက်လာတယ်သူတို့က CDM မလုပ်ဘူးဆိုတဲ့ပုံစံမျိုးနဲ့ပြောတယ်เนาะပြောတယ်အဲ့ဒီကောင်မလေးလင်မယားကသိန်းရိုးရီအထိသိန်း9000ပေါက်ထားတာသိန်း9000ပေါက်ထားတော့အဲ့ဒီကိုတန်းဆိုးနဲ့နောက်ကက်ရဲ့ကွက်မှာခြံကွက်တစ်ကွက်ဝင်ထားတယ်เนาะကျွန်တော်တို့ကအဲ့လိုဒီသတင်းပေးပါရဲ့တန်းနဲ့ရဲစခန်းမှာဘာမှမတွေ့ပါဘူးကွာခင်ဗျားရဲတွေအဲ့လိုပဲလေเนาะသူတို့အဓိကတော့သူတို့ဘောင်းွားဖို့ပဲလုံးတာတက်ပုပ်ပါတီတီတဲကိုရောက်နေတာကိုဒီအခုစောနာပြောတဲ့တက်သေးတိရောက်တာနော်တက်ပုပ်ပါတီတီတစ္ဆာတင်လန်တပင်ရွှေတိရက်ကွက်ထဲမှာရောက်နေတာအဲ့စင်းမတိုင်တာဗျာယောက်ျားလေး9ယောက်မိန်းကလေး2ယောက်ကကဲနေပြီးတော့လို့နေရာမျိုးမှာနော်အကုန်လုံး4ယောက်လုံးက PDF တွေကြီးပဲအောင်ပန်းမှာလည်းခြံရှိတယ်အဲ့ဒီခြံထဲမှာအခုအောင်ပန်းကိုဆိုင်ကနေပြန်သွားတာကားနဲ့မလိုက်သွားဘူးအဲ့တန်းဆိုးကနော်အဲ့ဒီလောက်တိပြောခဲ့တာကိုရဲစခန်းမှာ3သိန်းနဲ့တရားရုံးမှာ9သိန်းလို့ပြောတယ်ဒါပေမဲ့အဲ့ဒီကိုတန်းဆိုးဆိုတဲ့လူကကိုရောက်တော့ပြောတာ15သိန်းလောက်ကုန်တယ်လို့ပြောတယ်အကုန်လုံးတော့စကားကုန်တော့မပြောဘူးထင်တယ်ဗျာเนาะ SB အရာရှိနဲ့ရဲမှုကတော့ចောင်းអស់ဆ ਿਆ မာကြီးကိုတက်ပြီးပြေးလာเนาะပြေးတဲ့កောင်အဲ့ဒီឆွေလိုက်ပေါ်ណាយគុញីမှုကားနဲ့အဲ့မှာတွားယူပြီးတော့เนาะလုတ်ခဲ့တာเนาะအဲ့ဒီလောက်ထိ PDF ထဲမှာရဲကျုပ်ဆိုပြီးတော့လုတ်နေတဲ့ CDN အရာရှိရဲစင်မင်းထက်ဘရောင်အင်းသားကဗျာเนาะအဲ့ဘရောင်အင်းသားကဗျာနဲ့သူတပည့်တွေအားလုံးကတောထဲမှာ PDF တွေလုံနေတယ်အဲတန်းဆိုးနေကခဏခဏတွေ့တယ်တဲ့နော်တရားရုံးမှာ9သိန်းနဲ့ရဲစခန်းမှာ3သိန်းပြီးထွက်လာတာတဲ့တရားရုံးမှာသူ့လူရှိတယ်တဲ့အမျိုးသမီးတယောက်လို့ပြောတယ်တဲ့နော်ကဲဒါကတော့သဘောရဲ့ဘယ်လိုဖြစ်ပါလဲနော်အဲ့တော့နေပြီးတော့တကယ်တည်း PDF တွေရောက်လာလေလို့ပြောတာပဲပေါ့နော်တကယ်တော့သွားလို့ရနိုင်မလားတော့မသိဘူးနော်တော်တော်လေးကိုကြည်ခွဲနေတာဖြစ်ပါတယ်နော်အဲ့တော့သူတို့ဘက်မှာလက်စားတဲ့ဟာတွေကလည်းထိမ့်မရဖြစ်နေတာပေါ့နော်အဲ့လိုလက်စားတဲ့လူတွေကြောင့်လဲအဲဒေါ်လာရေးကအခုချိန်ထိခီးပေါက်နေတာပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီပေါက်ဂရုံးကဘာတွေပြောထားလဲဆိုတော့တစ်ချက်လောက်ရေရှင်လို့ကြည့်လာနော်။ဘယ်လိုလုပ်ဖြစ်စေချင်တာဘာလဲဆိုတော့တက်လာတဲ့အစိုးရသူတို့ဆိုးရပဲ။သူတို့တွေပြည်သူကိုခရိုနီများဆိုပြီးပြည်သူတွေကိုအချိုးပြူရမယ်။ပြည်သူကောင်းချိုးကဲနော်တက်လာတဲ့အစိုးရသူတို့အစိုးရတယ်။ဒီအစိုးရဓမ္မတိုက်တဲ့အစိုးရလေးဓမ္မတိုက်မှယူထားတာကိုပေးရမယ်။ဒါပဲဦးဇင်းတို့ကပြင်ပြ။သူတို့ရွှေဈေးကွက်တွေပါအားလုံးပေါ့ရာဆတ်ဆတ်ရကစားပါကစားပါဒါစီးပွားရကစားဒါပဲနဲ့ယူလေဒုက္ခရောက်အောင်လူတွေမကစားတင်ဘူးလို့ဦးဇင်းတုံးတက်တင်တယ်မနေ့ကဆိုလို့ရှိရင်ဒါဦးဇင်းတို့ဒါဘိုလ်ချုပ်တူရဲ့ဘိုလ်ချုပ်ကတော်ရဲ့တက္ကမတယောက်ပေါ့နော်ဦးဇင်းတို့မျော်လင့်မဲနဲ့ဒါဦးဇင်းရဲ့ဖိတ်တက်လို့ပြောရမှာပဲတူတူကနော်ဦးဇင်းရဲ့ဖိတ်တက်လို့ခုံခုံရဲ့လိုက်တင်ရဲ့ကြည်ပါတယ်ဗျာတပြောနော်ဒါဦးဇင်းတို့သာဦးဇင်းဖနာထိုင်ကဆိုင်မှာဦးဇင်းဖနာသွားဝယ်တဲ့အခါမှာသူတွေးလိုက်တယ်တွေးလိုက်ပဲသူတို့လာပြီးဦးဇင်းကိုနှုတ်ဆက်တယ်ပေါ့နော်ဦးဇင်းရဲ့ဒီဗီတာလေးတယောက်နဲ့သူတို့ရင်းနှီးအောင်ကြာလာနှုတ်ဆက်တဲ့အခါမှာပြောတယ်နော်အကျိုးအလာပါသလာပါစကားပြောပြထားပေါ့နော်သူတို့အဲစကားပြောပြတော့ဦးဇင်းတို့ကအကျိုးကြောင့်ရောက်ပါတယ်ရွှေစည်းတွေရွှေစည်းတွေကြီးတဲ့ချိန်တော့ဟုတ်တယ်ဗျာတဲ့ရွှေစည်းတွေကအစမှာဒီနေ့ရွှေစည်းတားတက်လာလို့တပည့်တို့မှာတဲ့ဒါဆန်နေတော့ဝယ်ထားဘာဖြစ်လို့ဆန်နေဝယ်ထားတော့ကမာကြီးတဲ့။အော်ဘုံဘုံနဲ့တပြည့်တော့ဘောရာဆောင်ဖွင့်ထားဆိုတော့ဆန်ဝယ်ရတော့ဗောဗျာတဲ့ဒီနေ့ဆန်နေရအများကြီးဆိုတော့လေ။သူကမာပြောပါတယ်တပြည့်တော့ဟုတ်လား။ဘုံဘုံဗျာတဲ့အဲ့ဒါတွေတခါတလေနိုင်ငံတော်အကြီးအကဲတွေမှရင်းနှီးတယ်ရှင်။တော်တော်ဘိုလ်ချုပ်ကတော့တော်တော်ထင်ကြည့်တာပေါ့ကော။သူတို့ရဲ့ပြောပါ။ဦးစင်းဟာပဲကာချုပ်ကြီးနဲ့ကာချုပ်ကြီးကတော့ဦးစင်းနဲ့ရင်းနှီးပါလေပေါ့။နော်။ကာကြောကြီးနဲ့ပဲထားပါကာကြောကြီးနဲ့ပဲဦးစင်းနဲ့ယင်းနေတယ်လို့လို့တည်တယ်လို့လို့ဒုချိုကြီးနဲ့ပဲဦးစင်းကခင်းတယ်လို့ယင်းနေတယ်လို့လို့ဘချိုအောင်လင်းတွေနဲ့ပဲဦးစင်းနဲ့တိုက်ရိုက်ဖုံးပြောတယ်လို့လို့နဲ့အနေထားအာဒကမကြီးတော်တော်ထင်ကြီးတာပဲ
ဒါကမာကြီးအထင်ကြီးတယ်လို့အဖြစ်ပေါ့ကတော့ကြောင်းနေရဝတ်တောက်မဖြစ်ဘူးလို့လိုင်စင်ရတာကြာပြီလို့လက်ရှိဥစဉ်ကြောင်းနေရတော့ဝတ်တောက်ပါဗျာဆိုတော့သူနဲ့စိတ်လို့ဝတ်တောက်ကဲနော်ဝတ်တောက်ကြောင်းနေသူကြောင်းအခုမှပေါ်လာဇဝေသွားဖြစ်သွားပါတော့ဥစဉ်တော့တော်တော်များပေါ့ကတော့ထင်ကြီးတဲ့လူကိုပြောပြတာပါနော်အဲ့တော့ရွှေစေးတွေဒါဆောက်ပါလားရွှေစေးတွေဒါကြီးနေတဲ့အကြောင်းလေးဥစဉ်ပြောပြကြည့်ဖြစ်ပါဗျာနော်ဒီရွှေစေးတွေကြီးရွှေစေးကြီးလို့ရှိရင်ဆန်စေးကြီးမယ်စီစေးကြီးမယ်စက်လာကြီးမယ်ဒါတွေကမကြီးတဲ့မင်းနဲ့ကြီးတဲ့ຢာတွေဗျာနော်မကြီးတဲ့မင်းနဲ့ကြီးတဲ့ຢာတွေဒါတို့တို့စီဝိုင်းခရိုနီတွေကဒါဆိုးရွားကိုအကြိုက်ရိုက်ဒုက္ခရောက်ဤလူတွေအထင်လွဲအများဒီဆွမ်းဆက်ကဆိုးရွားလည်းမဆန်စေးဒါကြီးနေကုံစေးကြီးအများကြီးကြီးနေတဲ့အာရွှေစေးတွေဆိုရင်လည်းအခုကြီးတိုက်ရွှေတွေဝယ်ထားကြဆန်တွေဝယ်ထားကြစီတွေဝယ်ထားကြအာရွှေသေးက50ကျော်ပြီဟာကျောက်ဆန္ဒကတ်တော်မြဆိုမြတော့မြို့မြို့တော့ဝါးတွေဖြန့်လုံးကစားကွက်တွေရွှေ့နေကြပါတော့အဲ့တော့ဦးစင်းတို့ကမနေ့ကလည်းတွေ့တယ်ဒီကနေ့အဲ့ရွှေပိုင်ရှင်တော်တော်များပါတော့ပြည်တွင်းရွှေသေးကွက်တွေနဲ့ဈေးနှုန်းမတင်မြောင်ဖြစ်အောင်ပြုလုပ်နေသူများကိုတဲ့ဖော်ထုတ်ဖက်စစ်ရေးယူတဲ့နိုင်ငံတော်ဆိုရမှာနိုင်ငံတော်တည်ငြိမ်ရင်းချမ်းတဲ့တရားဥပဒေစုံမွေးအတွက်အလေးထားဆောင်ရွက်လျက်ရှိပြီတဲ့ဝိဓမလောဘဒါများနဲ့နိုင်ငံတော်ဤစည်းဝါးရေးဖွံ့ဖြိုးတိုးတက်မှုအနှောင့်အယှက်အဟံတဖြစ်စေရန်ရည်ရွယ်ဤဒါမှန်ကန်တဲ့စကားလုံးနေပြည်တွင်းရွှေဈေးကွက်အတွက်အယောင်းဝယ်တကယ်မဖြစ်တဲ့လေပတ်ကဈေးနှုန်းများကိုတဲ့လူမှုကွန်ရက်မီဒီယာများမှတဆင့်ဝါဒဖြန့်၍ရွှေဈေးနှုန်းများဈေးကစားပြီးနိုင်ငံစည်းဝါးရေးမတည်မငြိမ်ဖြစ်စေရန်ဆောင်ရွက်လျက်ရှိကြောင်းတရင်ရစုစုပေါင်းတရားခဏ22ဦးကဖော်ထုတ်ဒါတရားဥပဒေနဲ့အညီလို့ဥစဉ်တို့တဲ့င်းခိုင်လုံးနဲ့တဲ့င်းနဲ့ရရှိတာပါနော်ပုံချောင်နဲ့ဘယ်မှမပြေဘူးဟိုဟိုတကားဟန်ကြီးဦးပြောတော့လို့ပဲပြေဦးလွင်မှာအများကြီးပဲနော်ပြေဦးလွင်မှာအများကြီးပဲတိတ်ချောင်နေတာတွေ့အများကြီးပဲနော်အဲ့တော့ပြေဦးလွင်လောက်မှာတိတ်ချောင်နေတယ်လို့ဦးစင်းတို့ကတော့တုံ့တက်ချင်တယ်ပြေဦးလွင်လောက်မှာလူလူတို့ပုံချောင်နေမှာပဲနော်အဲ့တော့အများကြီးပြေးစရာမလိုဖမ်းမဲ့ဆိုရင်ဘာလို့လဲဆိုတော့တချို့လူတွေကဒီခရိုနီတွေကလူတချို့လူကြီးတွေကောက်ရိုက်နေကြတာဘာမဲ့ဘယ်နာပုံလဲဘယ်နေရာနေလိုက်ဒီရွှေစကားတဲ့ရွှေဈေးကွက်တွေဆိုတော့တချို့တိတယ်အဲ့တော့ပေါင်းစားပြီးမှနိုင်ငံတော်တိုင်းပြည်ကိုမတိမငင်အောင်ဖြစ်အောင်ပြည်သူလူထုတွေကိုအကြိုက်ရအခက်တွေ့အောင်နော်ကုံစင်းလုံးတွေအစမတန်ကြီးအောင်ဒီရွှေစည်းကစားလိုက်တဲ့ရွှေစည်းတက်တာနဲ့ကုံစင်းလုံးကကြီးပြီးသားဆန်စည်းကကြီးပြီးသားအခုဆိုရင်ဆန်စည်းပါလှိမ့်ကြီးလာတယ်ဒါလည်းရွှေစည်းနဲ့ဆိုင်တယ်နော်ဒါစီစည်းတော်မှတစ်ခါလူတို့တချို့ကစားရတာဒါအစိုးရနဲ့ဖိဖိစီစီလို့လို့စီစည်းကပြန်ပြီးမှငြိမ်ပြီးမှဦးစင်းတို့ခက်ထားကဦးစင်းတို့မြန်မာနိုင်ငံကအတက်တာရှိတာအကြမရှိဘူးတက်ပြီးရင်အောက်ကိုကြောက်အောင်ကြာနည်းလေးခဲရင်းနေပြန်เนาะအဲ့တော့တက်ပြီးရင်လည်းအောက်ကိုကြောက်အောင်နိုင်ငံတော်အကြီးအကဲများအနေနဲ့လုပ်ပေးပါဦးလို့เนาะဦးစင်းကဒါအခြေခံလူတန်းစားတွေရဲ့ကိုစားပြည်သူတွေရဲ့ကိုစားကိုကြိုးရှင်းဖြစ်တဲ့အချို့ဆိုဗိုလ်ချုပ်တွေတောင်မှဒါကိုမကြည်မနှက်ဖြစ်တဲ့တွေရှိတယ်เนาะဒါမနေ့ကဦးစင်းလက်တွေ့ရဦးစင်းဗိုလ်ချုပ်တဦးကတော်နဲ့တွေ့တဲ့အခါမှာသူတို့တွေဒါရင်ဖွင့်သွားတာလေးတွေเนาะဒါသူတို့တွေဆိုဒါတကယ်ဒါဦးစင်းစဉ်းစားတယ်ဒါဗိုလ်ချုပ်ကတော်တွေမှာဟုတ်ရဲ့လားလို့နောက်ဆုံးဆုံးဗိုလ်ချုပ်ကတော်တွေပါပဲဘာဖြစ်လို့ဆိုတော့စင်းစိတ်တက်ကမှန်လွင်းနေလို့စင်းစိတ်တက်ကကောင်းလွင်းလို့စိတ်တော့လူတို့ပြောပေါ့ဆိုပေါ့လေးတွေเนาะဦးစင်းတို့လူကြီးတွေနဲ့နှီးဆက်လို့ရှိရင်ဒါလေးတွေပြောပြပေါ့ဗျာပါညာဆိုတဲ့စကားလုံးလေးတွေอ่ะဒါပြည်သူတဘောထားပြီဒါပြောပြတာပဲဗျာเนาะဒါလေးကိုလည်းဦးစင်းကတွေ့ပြချင်းဖြစ်ပါတယ်เนาะအဲ့တော့ဦးစင်းတို့မြန်မာနိုင်ငံမှာရှိနေတဲ့ဝိသမလောဘရာများเนาะဟိုထိရောက်စွာအေးအေးယူမယ်ဆိုရင်အဆအဆရရအစင်ပြေသွားမယ်လို့ဒါပေါ့ကတော့အနေနဲ့ပေါ့ကတော့ရဲ့အမြင်ကိုတုံ့တက်ချင်းဖြစ်ပါလေဗျာเนาะအာဦးစင်းတို့လည်းဒီဖုန်းကြီးနဲ့ဒါနဲ့တုံးတက်ထားတဲ့ဘာဆိုင်လုံးလုံးဆိုမမေးပါနဲ့ဦးစင်းတို့ဒီကိုတိုင်းမြေကိုလူမျိုးကိုဘာသာတရဏာကိုချစ်တဲ့အတွက်ကြောင့်အမုန်းခံပြီးမှတုံးတက်ဝေဖန်ခြင်းဖြစ်ပါလေဗျငါသက်ကတာဝန်ရှိပုဂ္ဂိုလ်များတို့ဒါအတိပါခြင်းဖြစ်ပါလေဒကာကြီးတို့ကဦးစင်းတို့ထက်ပိုတိပါရဲ့နော်ဒါကတော့ဦးစင်းတို့ကဒါမျိုးလှုပ်ဆောင်နေတယ်ရေးယူနေတယ်ဆိုတာကိုပြည်သူများသိအောင်လို့ပြောပြခြင်းဖြစ်ပါလေဗျကဲအားလုံးမြန်မာနိုင်ငံသူကဲဒါကတော့ပေါက်ကရုံးရဲ့အပီရိုဖြစ်ပါနော်အဲ့တော့ဒီရွှေဈေးငွေဈေးဒီဒေါ်လာဈေးတွေပေါ့နော်ပြဿနာတွေကအခုအားလုံးကခံစားနေတာပေါ့နော်သူတို့ဘောမတွေလည်းခံစားနေပေါ့နော်အခုမှညီးတယ်လည်းအပေါ်ပဲပေါ့နော်အဲ့ဒါကိုလည်းဆက်ပြီးဘောမသေးရဆိုတော့ဒါတော့ဆက်ပြီးတော့ခံစားကြပါပေါ့နော်လောက်ပြောရင်လည်းပြီးတော့ဒီလောက်ပါပဲနော်အစဆုံးကြည့်ပြီလားအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ပြီးတော့ဒီပုံတင်တဲ့ပုံနဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမှာနော်